မြူသားလွတ်တော်အစုအဖွဲ့အတွက်အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ကတင်သွင်းတဲ့ဦးဟင်နရီဗန်တီယူဟာထောက်ခံမဲ148မဲနဲ့ဒုတိယသမ္မတဖြစ်လာကြောင်းအမျိုးသားလွတ်တော်ကကြေညာလိုက်ပါတယ်ဒုတိယသမ္မတရွေးချယ်တင်မြောက်ပွဲမှာထောက်ခံဆန္ဒမဲအများဆုံးရရှိသူကတော့ချင်းပြည်နယ်မဲဆန္ဒနဲ့အမှတ်သုံးမှာဦးဟင်နရီဗန်တီယူဖြစ်ပါတယ်ဒါကြောင့်နိုင်ငံတော်သမ္မတနဲ့ဒုတိယသမ္မတများရွေးချယ်တင်မြောက်ခြင်းဆိုင်ရာနယူဝရီ78အရာထောက်ခံဆန္ဒမဲအများဆုံးရရှိတဲ့ချင်းပြည်နယ်မဲဆန္ဒနဲ့အမှတ်သုံးမှဦးဟင်နရီဗန်တီယူကိုဒုတိယသမ္မတဖြစ်ရွေးချယ်တင်မြောက်ကြောင်းကြေညာပါတယ်အဲ့ဒီအမျိုးသားလွှတ်တော်အစုအဖွဲ့မှပြည်အောင်စုတန်းခိုင်နဲ့ဖွံ့ဖြိုးရေးပါတီ USDP ကတင်သွင်းတဲ့ပထမကြိမ်အမျိုးသားလွှတ်တော်ကထာဦးခင်အောင်မြင့်ဟာ73မဲနဲ့ရှုံးနိုင်ခဲ့ပါတယ်။အမျိုးသားလွှတ်တော်တွင်ဒီကနေ့မဲပေးခွင့်ရှိသူ169ဦးရှိပြီးဆန္ဒမဲကို169ဦးမဲပေးခဲ့ကပယ်မဲ6မဲရှိတယ်လို့လည်းသိရပါတယ်ရှင်။ချင်းပြည်နယ်မဲဆန္ဒနဲ့အမှတ်သုံးမှာဦးဟင်နရီဗန်တီယူရရှိသည့်ထောက်ခံဆန္ဒမဲ148မဲ။မန္တလေးတိုင်းဒေသကြီးမဲဆန္ဒနဲ့အမှတ်8မှာဦးခင်အောင်မြင့်ရရှိသည့်ထောက်ခံဆန္ဒမဲ73မဲဒုတိယသမရွေးချယ်တင်မြောက်ပွဲမှာထောက်ခံဆန္ဒမဲအများဆုံးရရှိသူကတော့ချင်းပြည်နယ်မဲဆန္ဒနဲ့အမှတ်သုံးမှာဦးဟင်နရီဗန်တီယူဖြစ်ပါတယ်ဒါကြောင့်နိုင်ငံတော်သမ္မတနဲ့ဒုတိယသမ္မတများရွေးချယ်တင်မြောက်ခြင်းဆိုင်ရာနယူဝရီ78အရာထောက်ခံဆန္ဒမဲအများဆုံးရရှိတဲ့ချင်းပြည်နယ်မဲဆန္ဒနဲ့အမှတ်သုံးမှဦးဟင်နရီဗန်တီယူကိုဒုတိယသမ္မတဖြစ်ရွေးချယ်တင်မြောက်ကြောင်းကြေညာပါတယ်